ားလုံးမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion Pay တက်တဲ့အားလုံးမင်္ဂလာပါကျွန်တော်တို့ FIFA ရဲ့တနစ်တာအကောင်းဆုံးဘောမားရဲ့ဒါပနာမစင်ကိုထုတ်ပြန်ကြီးညာလိုက်ပြီဖြစ်တယ် FIFA ကနေတနစ်တာရဲ့အကောင်းဆုံးဘောမားဆုပေါ့လေကမ္ဘာဘောလုံးပွဲချို FIFA ကသူတို့ရဲ့တနစ်တာအကောင်းဆုံးဘောမားဆုကိုတမိုင်းတစ်လျှောက်မှာ3ကြိမ်တိတိပြောင်းတာပေါ့လေအရင်တော့ကကျွန်တော်ငယ်ငယ်တုန်းက1990 91ခုနှစ်တုန်းကဒါတုန်းကမာတီးယဆမ်မာရဒီအချိန်ပေါ့လေဒါမာတီးယဆမ်မာဟုတ်တယ်အဲတုန်းကကျွန်တော်ငယ်တုန်းကရခဲ့တဲ့အချိန်တုန်းကတော့1990ကျော်ကာလတုန်းကတော့ဒါဘယ်လိုပြောမလဲ FIFA ရဲ့တနစ်တာအကောင်းဆုံးစုဆိုပြီးတော့ပေးတယ်အဲ့ကနေမှ2006ခုနှစ်မှာဒါ2010မှာ FIFA Ballon d'Or ဆိုပြီးပြောင်းသွားတယ်နောက်တော့ FIFA ရဲ့ The Best ဆိုပြီးတော့ The Best ဆိုပြီးတော့ပြောင်းတယ် The Best FIFA Football Award ဆိုပြီးပြောင်းတယ်ဆိုတော့အခု FIFA ရဲ့တနစ်တာရဲ့အကောင်းဆုံးဘောသမားဆုရဲ့ပနာမ၁၁ယောက်ထုတ်ပြန်ကြီးညာခဲ့တယ်။ပနာမ၁၁ယောက်ထုတ်ပြန်ကြီးညာခဲ့တဲ့အချိန်မှာတော့ကျွန်တော်တို့ဘောလုံးပိတ်တက်တွေအတွက်အခုသူ့ရဲ့ nominate ဆေးမှာတော့ဒါအခု Real Madrid ကစားသမားတွေအထူးကအများစုပါဝင်ခဲ့တယ်။ဆိုတော့အခုလက်ရှိမှာ Real Madrid ကစားသမားတွေက FIFA ရဲ့တနစ်တာအကောင်းဆုံးဆုရဲ့ nominate ဆေးမှာတော့ဒါ Jude Bellingham ရဲ့ပြီးတော့မှ Dani Carvajal ရဲ့ Toni Kroos ရဲ့ Kylian Mbappé ရဲ့ဖက်ကဖက်ဒရီကိုဗယ်ဗာဒေနဲ့ဗီနီရှစ်ဂျူနီယာတို့ပါတယ်ဆိုတော့မက်ထရစ်ကအများဆုံးဖြစ်တဲ့စပိန်ကစားသမားတွေနဲ့မက်ထရစ်အနေနဲ့ဆိုရင်စပိန်ကစားသမားတွေထဲမှာဒန်နီကာဗာဟာပါတယ်အနာယူသွားတဲ့တိုနီခရုလည်းပါပြီးတော့ဂျူဘာလင်ကန်ဒါဒီဒန်နီကာဗာဟာတိုနီခရုအမ်ဘပ်ပေပြီးတော့ဖက်ကဖက်ဒရီကိုဗယ်ဗာဒေနဲ့ဗီနီရှစ်ဂျူနီယာပါတယ်မန်ချက်စတာစီးတီးက2ယောက်ပေါ့လေအဲလီဟာလန်နဲ့ရူဒီပါတယ်ပြီးခဲ့တဲ့ယူရိုပြိုင်ပွဲရဲ့အကောင်းဆုံးဆုနောက်ပြီးခဲ့တဲ့ဘာလွန်ဒေါ်ဆုရဲ့အကောင်းဆုံးဆုရထားတဲ့ဒါရူဒီကအဲလီဟာလန်နဲ့သူပါပြီးတော့ဒါဘာစလိုနာအသင်းကလမီယမားကဒါဘာစလိုနာရဲ့တဦးတည်သောကစားမအနေနဲ့ပါဝင်ခဲ့ပြီးဒါတစ်ဖက်ကတော့ဒါဘယ်လိုပြောမလဲဆိုတော့ဘိုင်ယန်လီဗာကူဆင်ရဲ့ဖလော်ရန်ဗတ်စ်လည်းပါတယ်ဆိုတော့အခုလောလောဆယ်မှာဒီကစားမတွေနဲ့အခုဥရောပပြည်ပါကဒါနာမည်ကျော်စူပါစတာလီယိုမက်ဆီပါတယ်လီယိုမက်ဆီကတော့အခုလက်ရှိပြီးခဲ့တဲ့ကိုပါအမေရိကပြိုင်ပွဲမှာဘက်တူဘက်ချန်ပီယံဖြစ်တဲ့အသင်းအပြင်ဒါအင်တာမိုင်ယာမီနဲ့မေဂျာလီစပို့တာရှိအပါအဝင်အဓိကဆူပလာတွေရခဲ့တဲ့အတွက်ကြောင့်ပနာမားရဲ့ဒါ7ယောက်ထဲမှာပါတယ်ဆိုတော့ဒီ7ယောက်က FIFA ရဲ့အကောင်းဆုံးစုကိုရရှိမဲ့သူဖြစ်တယ်ဆိုတော့ဒီနေရာမှာ FIFA ကသူတို့သတ်မှတ်ထားတာပါသူတို့အကောင်းဆုံးစုရဲ့ဒိတ်ပေးထားတာပေါ့လေသူတို့အကောင်းဆုံးစုအတွက်ပေးထားတဲ့ဒိတ်က FIFA က2023ခုနှစ်ဩဂတ်လ21ရက်နေ့ကနေ2024ခုနှစ်ဩဂတ်လ10ရက်နေ့အတွင်းမှာလေဝေးစင်အသင်းနဲ့ကလပ်အသင်းမှာခြေစွမ်းပြတဲ့စွမ်းဆောင်ရည်တွေအားလုံးကိုကြည့်ရှုမှာဖြစ်တယ်ဆိုတော့လေဝေးစင်အသင်းမှာလည်းအောင်မြင်ရမယ်ကလပ်အသင်းမှာလည်းအောင်မြင်ရမယ်ဖဲပလေးဖြစ်ရမယ်ဒူးဂျီအင်တူဘေပါဖော်မန့်နဲ့ဆူပလာတွေရရှိမှုအားလုံးကိုပေါင်းတဲ့အခါမှာဂါနာ၄မျိုးနဲ့မဲပေးလို့ရပါတယ်ဒါကြမ်းမေးဖို့နဲ့မှာပေးသက်တည်ပေါင်းမှုကတခုပဲရှိပြီးတော့ FIFA ရဲ့ FIFA ကသတ်မှတ်ထားတဲ့လေဝေးစင်အသင်းတွေရဲ့နီးပြတဲ့ FIFA ကမ္ဘာ့ဘောလုံးဖွဲ့ချုပ်ရဲ့ဘယ်နိုင်ငံမှဆို FIFA လောက်ထဲမှာရှိတဲ့နိုင်ငံအားလုံးရဲ့လေဝေးစင်အသင်းနီးပြတွေရဲ့လေဝေးစင်အသင်းရဲ့အသင်းကောင်းဆောင်ရဲ့ FIFA ကနိုင်ငံတရာကြိုရွေးချယ်ထားတဲ့ရွေးချယ်ခံထားတဲ့ selected journalist တွေနဲ့ပြီးတော့မှပေးသက်တည်ရဲ့မဲပေးမှုဆိုတဲ့အခန်းကဏ္ဍဖြစ်တယ်ဆိုတော့လေဝေးစင်အသင်းဒီပြားက25ရာခိုင်နှုန်းလေဝေးစင်အသင်းဒါဒီအသင်းကောင်းဆောင်က25ရာခိုင်နှုန်းပေးသက်က25ရာခိုင်နှုန်းနဲ့တစ်ဖက်ကတော့ journalist တွေက25ရာခိုင်နှုန်းဆိုပြီးခဏ၄ခုကိုခွဲထုတ်ထားတယ်ဆိုတော့အကောင်းဆုံးစုအတွက်ဒါ Real Madrid ကစားသမား Vinicius Junior နဲ့ Man City ရဲ့ Rodri တို့ရေပန်းစားလေရှိပြီးတော့ဒီစုကိုလာမဲ့ January လဒါ10ရက်နေ့မှာလန်ဒန်မြို့မှာချင်းမြန်မာဖြစ်မယ်ဆိုတော့အဲ့ထဲမှာပဲဒါအကောင်းဆုံးနီးပြပနာမစုမှာဒါဂျာဗီအလွန်ဆိုရဲ့လီယိုနက်စကာလိုနီရဲ့ကာလိုအန်ချယ်လော့တီနောက်ဖက်ဂွာဒီယိုလာနဲ့လူးစ်ဒယ်လာဖွန်တေတို့ပါတယ်ဒါတစ်ဖက်ကတော့အကောင်းဆုံးကိုယ်သမားစုမှာတော့ဂျန်လူဂျီဒူနာဝူမှာနောက်လူနေရဲ့မိုက်မန်ညောဒါဗီရာယာအက်ဒဆင်ဦးနိုင်စီမိုနဲ့ဒါအမီလီယာလိုမာတီနက်စ်ကိုပါပြီးတော့ဒီစုကိုအမျိုးသားရောအမျိုးသမီးရောချိမြင်မယ်။နာမည်ကျော်စူပါစတာခရစ်စတီယာနိုနဲ့တို့တွက်ဒါဒီစုမှာတော့ဒါအကောင်းဆုံးတိုက်စစ်မှုစုအနေနဲ့ဒီနှစ်မှာ FIFA ကပေးမှာဖြစ်ပြီးတော့ရိုနယ်ဒိုကပနာမားတိုက်စစ်မှုစင်းထဲမှာပါဝင်ခဲ့ပြီးတော့ပြီးခဲ့တဲ့2024မှာ54ကိုသွင်းခဲ့တယ်ဖြစ်ခဲ့ကြောင်းသူကတော့ဒီစုကိုတေချာပေါက်ရဖို့များတဲ့ချိန်မျိုးမှာရှိတယ်။ဒါကတော့ FIFA ရဲ့တနစ်တာရဲ့အကောင်းဆုံးပနာမားစင်းဖြစ်ပြီးတော့ဒ
ဒါဇန်နဝါရီလမှာလန်ဒန်မြို့မှာချင်းမြင်မှာဖြစ်တယ် FIFA ရဲ့တနစ်တာအကောင်းဆုံးဆုရဲ့ပြီးခဲ့တဲ့နှစ်ကတော့ဂိုးသမားကအက်ဒဆင်ရတဲ့နီးပြားကဖတ်ဂွာဒီယိုလာကအကောင်းဆုံးကစားမဆုကိုလီယိုမက်ဆီရရှိခဲ့ပြီးတော့ဒါဒီနှစ်ကတော့ဒါဗင်နီရှစ်ဂျူနီယာနဲ့ရိုဒရီဂိုအားပြန်ရမယ်နှစ်ဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်